တိုင်းရေကြီးမြို့နယ်မှာဇွန်လ26ရက်နေ့ကစစ်ကောင်စီကိုစန့်ကျင်တဲ့စာများလူမှုကွန်ရက် Facebook မှာရေးသားထားသည်ဟုဆိုကာအမျိုးသမီးတို့အဖမ်းခံရတယ်လို့ဒေသခံတွေထံကသိရပါဗျ။26ရက်နေ့ကရဲတွေရောက်လာပြီး Facebook မှာတင်းတဲ့စာနဲ့ပတ်သက်ပြီးစစ်ဆေးစရာရှိတယ်ဆိုပြီးခေါ်သွားတာ။မနေ့ကကြားနာအမှုဖွင့်လိုက်တယ်လို့သိရတယ်သူ့ကိုတယောက်ယောက်ကတိုင်လိုက်တာလို့ယူဆရတယ်လို့မြို့ကန်တူမှာ ARE Time ကိုပြောပါရယ်။ဖန်စီခံရသူမှာရေးကြီးမျိုးဘာထူးရက်ပွက်မှာနေထိုင်သူမခင်မေအေးဆိုသူဖြစ်ပြီးဂျွန်လ26ရက်နေ့ညနေပိုင်းမှာစစ်ကောင်စီတက်တဲ့ရဲများမှနေငုံငွေအောင်ဖန်စီခဲ့ခြင်းဖြစ်တယ်လို့ရဲတပ်ဖွဲ့နဲ့နီးစပ်သူတွေထံကသိရပါရယ်။ ARE Time မှာစစ်ကောင်စီသတင်းပေးများကလူမှုကွန်ရက် Facebook နဲ့ TikTok စတာတွေကိုစောင့်ကြည့်မှုတွေပြုလုပ်နေပြီးဂျွန်လာတွင်ဖန်ဆင်းခံရသူရှေးဦးခန့်ရှိပြီလို့သိရပါဗျ။လက်ရှိမှာမခင်မေးကိုနိုင်ငံတော်အစိုးရအားအကြီးညိုပြည့်စည်ရန်နဲ့အများပြည်သူများထိတ်လန့်ဖြစ်စေရန်အတွက်မမှန်သတင်းများအားလူမှုကွန်ရက်မှတဆင့်ဖြန့်ဝေမှုများနဲ့ဆွဆွဲပြီးရေကြီးမြို့ရဲစခန်းမှအကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေ52ကကြီး electronic ဆက်သွယ်ရေးဥပဒေများနဲ့တရားစွဲဆိုဖို့ပြုလုပ်မိတယ်လို့သိရပါဗျ။ ARE တိုင်းညောင်တုံးမြို့နယ်စမ်းမလောက်ကြီးရွာမှာအင်ချင်မီရောင်းချခွင့်အတွက်အရောင်းဝယ်စာချုပ်ပြုလုပ်ရမှာအင်ချင်မီတန်ဘိုးရဲ့ရာဂိုင်းနှုန်းလိုက်ရက်ကွက်အုပ်ချုပ်ရေးအဖွဲ့တွေကငွေကျပ်30ချီတောင်းယူနေတယ်လို့ဒေသခံတွေထံကသိရပါဗျ။ရောင်းနှုန်းမြို့နယ်စားမလောက်ကျေးရွာမှာပြီးခဲ့တဲ့ဇွန်လပထမပတ်ကစပြီးအင်ချင်မီရောင်းချမှုပြုလုပ်ရမှာကျေးရွာအုပ်ချုပ်ရေးမှုတွေဖြစ်တဲ့ဦးမောင်ငိမ့်နဲ့ယာယီမှုတန်ထွေးဆိုသူတွေကအင်ချင်မီရောင်းချခွင့်စာချုပ်အတွက်အင်ချင်တန်ဘိုးရဲ့ရာဂိုင်းနှုန်းတိုင်းဝေကျက်သိန်းကောင်းဆယ်ထက်မနည်းတောင်းယူနေတယ်လို့ဒိသသန်ကျေးရွာသားတွေကပြောဆိုပါရယ်။ရွာမှာအိမ်တွေချင်တွေရောင်းဖို့လို့ရင်အရင်ရှိနေခေါ်အရက်စာချုပ်လုပ်ပြီးရင်ရပြီ။အခုကအုပ်ကြီးကိုကရိုင်းမှုဘာငွေပေးနေရတယ်။ဘလို့တောင်းလဲဆိုတော့ပွဲစားကသဘောမျိုးတောင်းတာ။မပေးရင်လည်းတိသက်တည်လက်မှတ်မထိုးပေးဘူးလို့တယ်။ငွေတောင်းတဲ့အထက်မှာအုပ်ကြီးကမှငင်းကအဆူဆုံးပဲ။သူ့ကိုဥပမာသိန်း900တန်နဲ့ချန်ဆိုရင်100ကိုင်းလုံးသဘောပေးရတယ်။ရိုင်းမှုတန်ထွန်းရေးကြတော့အတိလက်မှတ်ထိုးကဆိုပြီးတော့သိန်း20 30လောက်တောင်းတာပေါ့တောင်းတာကတော့အထူးတူပဲမပေးရင်လည်းဟိုတိုင်ပဲဒီတိုင်ပဲငွေညှိခံရသူတွေဆိုမနေဘူးလို့စမ်းမလုံကြေးရွာဒေသခံတူက ARE Time ကိုပြောပါတယ်။ဒါအပြင်ကြေးရွာတွင်းရှိဒေသခံလူငယ်အချို့စစ်မှုထမ်းပတ်စင်လိုက်တဲရောက်ရန်ရွေးချယ်ခံရမှုအပေါ်ရှောင်းတိန်လူတွေထံကအုပ်ချုပ်ရေးမှုဖြစ်သူနဲ့ဂျာယင်မှုတို့ကငွေကြေးတောင်းခံမှုအတွက်ဒေသခံများမှအင်ချင်မီပေါင်နဲ့ရောင်းချမှုများပြုလုပ်ပေးနေရပြီးရောင်းချရတဲ့ငွေရာဂိုင်းနှုန်းလိုက်ရက်ကျေးအုပ်ချုပ်ရေးအဖွဲ့မှတောင်းယူနေတယ်လို့ကိုရိုင်းကျုံတွေးခဲ့ရတဲ့ဒေသခံတွေထံကသိရပါဗျ။စစ်မှုရမ်းမှပါလို့ဆိုပြီးတော့ဒီအုပ်ကြီးနဲ့ရဟမှုကမပန်းချင်းငွေပေးပေါ့တချို့ရှောင်းညင်းတဲ့တွေကငွေပေးနေရတာပါပဲတောင်းတဲ့ငွေကလည်းများတယ်တယောက်ကသိန်း30ကနေသိန်း50လောက်ရှိတာအဲ့လောက်ကြီးကမတတ်နိုင်တော့ဘူးလေအိမ်ပေါင်းချမဝီးပေးရတာတို့ရောင်းမီပေးရတာတို့ပါလို့ရတော့အင်ချန်ပေါင်မီရောင်းမီဆိုရင်လေအုတ်ကြီးမောင်ငိမ့်နဲ့ရိုင်းမူတန်းထွန်းအေးကရာခိုင်နှုန်းထက်တောင်းသေးတယ်။စစ်မှုရန်ရှောင်ဘိုးလဲရအင်ချန်မီပေါင်ရောင်းတာကလည်းယူပြီးနှစ်သီးစားလုံးနေကြတာလို့ကိုရိုင်းကြုံတွေ့ခဲ့ရတဲ့ကြီးရော်ဒေသခံတူကဆိုပါပဲ။ညောင်နှုံးမြို့နယ်မှာပြီးခဲ့တဲ့ဇွန်လဒုတိယပတ်အတွင်းကလည်းမြို့ရင်းရှိရက်ကွက်နေရာတွေအလိုက်နေအင်ချန်မီရောင်းချရာမှာရက်ကွက်ဥချုပ်ရေးအဖွဲ့ဝင်တွေကနေအင်ချန်တန်မိုးရာဂိုင်းနှုန်းလိုက်မြို့နယ်စစ်ကောင်စီရမုံဝေးအဖြစ်ငွေကျပ်30ချီတောင်းယူမှုတွေရှိနေတယ်လို့ဒေသခံတွေထံကသိရပါဗျ။ရခိုင်ပြည်နယ်နဲ့ထိစပ်နေတဲ့ ARE တိုင်းကိုစစ်ကောင်စီတပ်ကဂျွန်းလာဒုတိယဘက်ကစတင်ကအင်အားအများပြားဖြင့်ခုခံစစ်ပြင်လာတယ်လို့တပ်တွင်းသတင်းရင်းမြစ်တွေထံကသိရပါဗျ။စစ်ကောင်စီတပ်ကရခိုင်မှာတိုက်ပွဲများစတင်ဖြစ်ပွားချိန်ကုန်းလန်ကျောင်းမှလာတဲ့လန်ခီများအားလုံးပိတ်ဆို့စစ်ဆေးမှုများပြုလုပ်ခဲ့တယ်လို့အင်အားတိုးချဲ့မှုများပြုလုပ်ခဲ့တော့လဲတန်တွယ်မြို့တွင်တိုက်ပွဲတွေဖြစ်လာချိန်မှာကန်းကြီးပတ်လန်တလျှောက်ကိုပါအင်အားအများပြားဖြင့်ခန့်စစ်ပုံစံပြုလုပ်လာခြင်းဖြစ်တယ်လို့အနောက်တောင်တိုင်းစစ်ဌာနချုပ်မှတာဝန်ထမ်းဆောင်နေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တဦးကပြောပါရယ်ရခိုင်မှာတိုက်ပွဲဆက်ဖြစ်တဲ့က ERI တိုင်းကနေစစ်ကူလွတ်တာရှိတယ်လွတ်လိုက်သမျှလည်းပြန်လာရတာမရှိသေးဘူးခုကနောက်ချန်အင်အားနည်းနည်းလောက်ပဲထားပြီးကန်းကြီးပလန်းတွေပါသွားပိတ်နေရတာလို့စစ်ကောင်စီတပ်ဖွဲ့ဝင်တူက ARE Time ကိုပြောပါတယ်။လက်ရှိအာရခတပ်တော် AA ဟာတန်တွင်မြို့လေစိမ့်နဲ့မြို့ရင်းနေရာအများပြားကိုသိမ်းပိုက်ထားပြီးမြို့ကိုသိမ်းပိုက်နိုင်ရင်ဆက်လက်ကြိုးပမ်းနေတဲ့အတွက်တန်တွင်မြို့နဲ့ကန်းကြီးထိစပ်နေတဲ့ကွာမြို့နဲ့တာပေါင်းမြို့မကြီးစင်ကန်းကြီးထိ
တက်ဖြန့်ကခန်းစစ်ပုံစံမျိုးပြုလုပ်နေခြင်းဖြစ်တယ်လို့၎င်းကဆက်လက်ပြောဆိုပါရယ်။ရခိုင်ပြည်နယ်မှာတစ်ဆင့် AR တိုင်းသွင်းဝင်ရောက်နိုင်တဲ့ကြီးကြီးရင်းနှီးသားကလမ်းကြောင်းတွေကိုလည်းပိတ်ဆို့စစ်ဆေးမှုတွေနေ့စဉ်ပြုလုပ်နေတယ်လို့စစ်ကောင်စီတပ်သားများပြင်ရဲတပ်ဖွဲ့နဲ့ပြူစောထီးတွေပါအင်အားဖြည့်တင်ထားတယ်လို့သိရပါရယ်။ AR တိုင်းမှာတစ်ဆင့်ရခိုင်ပြည်နယ်သို့ကုန်စီတည်ယူပို့ဆောင်ခွင့်ကိုလည်းမက်လာပိုင်းကစတင်ကစစ်ကောင်စီတပ်ကပိတ်ဆို့ထားတယ်လို့ဒေသခံတွေထံကသိရပါရယ်။